Okay? Now, the people are Bubori, Bubori, EDSD, advertisement, and TDR, I mean, we'll see. They got line arm, eh? A church, you can't see it, or no? I don't know, it's a change, you know, or no? Mother, no, a target dima. Go, Budo, missing. Target Oriental, Mamma, can you be a me? And the color, eh? A session, eh? Chosen, I don't know, and London, and Lulu Miaro. And Mamma, the demographic, you know, you be a me. That bankari UBM, now Janari UBM, now interest savings arm with UBM. But I go with the Zwede Goye online card, a Goye customer, a John Gutiam, no? Go to PC, Yamas, Blue Muriga, Waymar, home, no? Luano way on the Sea on Lumia. I remember a target date, Lotai, now the Zibo Sacrament Pine High. A real Goga, Balloniagani, Zico Timania, Mala, Market Timania, Mala. Positioning ni lo ah raw marketing mai ma STP lo kho da bo no STP segmentation targeting lo da positioning lo kho da bo no okay အဲ့တော့အဲ့ဒါကို Facebook မှာလဲ support ပေးထားပါတယ် target audience နေမှာငံ you တို့အတွက်ဘယ်လို niche လဲနေရှိဆိုနောက်တစ်ခုကတော့ marketing fan လဲ marketing မှာလမ်းကြောင်းတွေအများကြီးရှိတယ်ကြော်ညာတဲ့ပုံစံဟိုမှာလူတီများအောင် awareness ပေးအောင်မလား I'm a like second one in touch in a consideration. I'm a young way of business. The Kuya, the online shopping, Guma was like a lavido, you see your ways in it. My short dog on the Amalu, your online store, your ways in it. I was in a compassion channel, you malad. People are funny, Giga, Chigan funny, don't go to bed high. Our awareness funny, your consideration funny, your compassion funny. The good join us in it, come you see, the good join us in a service, the good postcard. လူပုံစံတော့လူများသိအောင်မဲလားဝယ်ရနက်စ်ပြအောင်မဲလားအဲဒါမှမဟုတ်လိုက်ရှက်ကွန်မန့်တွေလိုချင်တာလားဒါမှမဟုတ်တကယ်ကိုဒီအောင်အယောင်ကိုဖြစ်စေချင်တာအဲဒါကျွန်တော်တို့ကဒီသူရဲ့ ဖုန်းနံပါတ်တွေနေရာလိပ်စာဖုန်းနံပါတ်တွေလိုချင်လီဖောင်းတွေရှိတယ်ဗီဒီယိုတွေရှိတယ်နောက်ဟိုစခိုးတွေရှိတယ်နောက်ပရိုဒတ်ကတ်လောက်တွေရှိတယ်ပေါ့နော်အဲ့လိုအီဒီဖော်မတ်တွေမှာငံရွတ်ပြရမယ်နောက်တစ်ခုကဘတ်ဂျက်ကိုရောင်းမဲ့ကုန်ပစ္စည်းရဲ့တန်ဖိုးနဲ့ဘယ်လေးဘတ်ဖြစ်တယ် အဲ့လိုမျိုးတွေနဲ့အီဒီခရီးတစ်ကိုကျွန်တော်တို့မှန်မှန်ကန်အီဒီခရီးတစ်ပြောပြတဲ့တော့အင်ဂက်စနီတဲ့တပ်ပုံလေးတွေလို့ပြီးတော့ဒီအီဒီခရီးတစ်လုပ်တဲ့အခါမှာကိုယ့်ရဲ့လုပ်ငန်းနဲ့သက်ဆိုင်နေတဲ့ဒီဇိုင်းတွေအဲပရိုဒတ်တွေတိုင်းဆယ်လီဘရီတီမော်ဒယ်တွေပါသုံးနေတော့မှာပေါ့နော်အဲ့လိုမျိုးတွေနဲ့အီဒီခရီးတစ်ကိုကျွန်တော်တို့မှန်မှန်ကန်အီဒီခရီးတစ်ပြောပြတဲ့တော့အင်ဂက
product bonding တင်မယ်ဒါကတော့ model bonding တင်မယ်ဒီတစ်ခုကဘယ်သူကထိရောက်တာတော့ဆိုတော့တို့ဟာဒီ campaign တစ်ခုကြီးလုပ်နေကြမလို့ campaign တစ်ခုတွေကနေ ED set နှစ်ခုခွဲပြီးတော့ split test တင်တယ်တို့ဟာတွားလိုက်လို့ရတယ်ပြီးပါတော့တို့က monitoring စောင့်ကြည့်ပြီးတော့အဲဘယ်ကဘယ် test ဘယ်ဟာတော့ဘယ် ED set ကသူ့ရထိရောက်တယ်အဲ့ဒီမှာ split test မှာတို့ကခွဲမယ်ဆိုရင်အတူမတူညီတဲ့ audience တွေခွဲထားလို့ရတယ်မတူညီတဲ့စာသား design တွေ headline တွေခွဲထားလို့ရတယ်မတူညီတဲ့တပုံတွေခွဲထားလို့ရတယ်နောက်မတူညီတဲ့ budget တွေပေါ့နော်အဲ့လိုမျိုးအများကြီးသူ့ကိုဒီခွဲထားလို့ရတယ် split test တင်တယ်ကျွန်တော်တို့ပြန်ပြီးတော့ share ရမယ်အဲ့ဒါကတော့ဒီကတင်ပြီးသား post ကို tracking တွေ report တွေအများနဲ့လုပ်နေရမယ် okay နော်အထီရောက်သလားမထီရောက်ဘူးလေနောက်သူ metric တွေကြည့်တဲ့ရမယ် metric တွေသူကပေါ့ CPM နဲ့ cost per impression တွေရောနောက် CTR တို့ cost through wave တို့နောက် CPC တို့ cost per clip တို့အဲ့လိုမျိုးအားတွေကိုတို့ကတင်နေရမယ်ပြီးတော့အဲ့ဒီတန်ဖိုးတွေ metric ကပြနေတဲ့တန်ဖိုးတွေကိုတို့ကကြည့်ပြီးတော့အဲ့ကိုယ့်ရဲ့ ADS campaign နေရာနေကျွန်တော်တို့ကရှင်းပြီးကြည့်နေရဘယ်သူကထိရောက်တော့ဘယ်သူကရက်တင်တော့
ဟိုနော်ဘယ်အော်ဒီယန်ကငါတို့ရဲ့ product နဲ့ targeting မိအောင်ပေါ့အဲ့ဒါတွေကျွန်တော်က tracking နဲ့ reporting တွေကိုအမြဲတမ်းကြည့်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့က Facebook ကိုလကားကြည့်နေတာမဟုတ်လေဒေါ်လာတွေသုံးနေရတာလေဒေါ်လာတွေသုံးနေအဲ့ကိုသုံးတဲ့ဒေါ်လာထိရောက်သလားကိုသုံးတဲ့လောက်ခုမှပြန်ပြီးတော့ရောင်းရသလားမရောင်းအောင်စင်ဒါအဆုံးပေါ်နေလို့မဖြစ်ဘူးလေနော်အဲနောက်တစ်ခုကဒီလိုမျိုးရောင်းရင်လည်းကိုယ့်ရဲ့ brand name မှာတည်ဆောက်ပြီးသားဖြစ်သလားပေါ့ဒါပြောမှာရောလူတွေအများကြီးဝယ်လာမယ်ကိုယ့်ရဲ့ page က like တွေတက်လာမယ်တက်လာရင်လည်းလူရယုံကြည်မှုတွေရှိလာမယ်အဲ့တော့ market မှာကိုယ်နဲ့ level 2ပြိုင်တဲ့ခါမှာကိုယ်ကနေရာတစ်ခုကို automatic ရောက်ပြီးသားဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဒီ Facebook မှာကျွန်တော်တို့ကဒီ AD success ဖြစ်ဖို့ဆိုရင်နမောနမက်လုပ်နေတော့မရအောင်နည်းဆုံးဒီချက်ခုနှစ် channel ใกล้နေအောင်ကျွန်တော်တို့က live ပြီးတော့သတ်မှတ်ပြီးတော့ဟောဖြစ်ရတယ်โอเคเนาะအဲ့တော့ Facebook ကိုကျွန်တော်တို့ကဒီအရှိဒီဒီမားကတ်တင်း Facebook ဒီမားကတ်တင်းရောက်စကောဘိုင်းအရင်ဒီကွန်ပျူတာဆက်ထရိနင်းကိုနားထောင်ပြီးကိုယ့်ရဲ့ Facebook post ကိုခါတိုင်းထက်မတူတော့ဘဲနဲ့အရင်ကထက်မတူတော့ဘဲနဲ့အသေးစိတ်ကြကြရနေတာတဘောပေါက်နားလေပြီးတော့ထိထိရောက်ရောက်ဘူးတွန်းနိုင်ပါလေ။ Okay နော်